lý sự rồi lấy tiền tài miền này nó cũ tôi nhai thiên tí mà lấy số để quế à rồi tôi chỉ nhìn về chỉ ra cho các bạn rồi năm mươi lăm nữa tôi phải đi lại cái này rất là dài đó nghe ngáo rồi hay là ngáo mùi mèn luôn anh ấy chỉ là ngáo anh ấy để biết sao không bị lạ là khuấy mà tôi nói gì thì sao khuấy mà ở đâu khuấy mà anh ấy đi vay là anh ấy sẽ được mấy giàu vậy anh ấy sẽ được mấy giàu thay mẹ tí ra rồi thì bài đó thì em ai rồi biểu bì à mì vẫn mất đi đi ตาว่าอสายกลับนี้ติดบ่กวยชินยาได้ไปไม่ผิดเลยอะติงอบาวท์ยูออเดอร์ไทม์ก็อ๋อตุ๊มาดุติยาลูชีเอสว่ายิ้มมิโลไลฟ์ส่งกันไล่ตากว่าดุติยาลูผิดเนี่ยบ่เนาะสุดยอดละอะคุณจะเข้ากะจ่ารอโหลดุติยาลูชีล่ะสอไลฟ์ส่งกันเนาะเลยบาลูเลยสออเป็ดดอมาสุโลอ่าชิชิชิไม่ชิชิเนี่ยบ่กวยไอ้ที่อ่ะมะล่ะเลยเปียวบ่าอสายเนี่ยไลฟ์ว่านี่ซาตวยอ่ะ อ่าสายอุสาดีดาတော့ตลอดจาบีเยิ้มมีอสายอุสาดีดาတော့จาบีเยิ้มมีเนี่ยแหละจาบีติดต่อมาไปด้วยอ่ะบ่ได้มั้ยบลูเยิ้มมีอ่ะเยิ้มมีอ่ะเยิ้มมีอ่ะซะตุ้ยเอติดต่อซะทรัมป์ผิดแต่นี่ตัวติดต่อมาเออก็จ้ะเราตัวไอ้เนี่ยนี่ซะตุ้ยอ่ะติดต่อนี่ซะตุ้ยไดแม้อ้าวแล้วตัวยีซาชื่อเออ้าวจนว่าแล้วยีซาชื่ออ่ะบ่เนาะเออไดแม้ตั้วတော့ไม่เปียวตู้คริเดตคริเดตเนี่ยจาบีอ่าบีจ้ะเราตู้จนฟรันท์เองไ
တက်တော့ရောဟာပေါ့ရှီစားနဲ့ပြတ်တဲ့ချိန်မှာဆိုတော့အစင်းလေးဆိုကုန်လက်ခံရတော့တဲ့အခြေအနေတစ်ခုပေါ့ဟောကြည့်လိုက်ရဗျာကြည့်လိုက်ရဆိုဘယ်လိုကြည့်လိုက်ရမကြည့်ရဘူးလေမကြည့်ရဘူးလေကိုရချစ်တေကိုမင်းမမေးရလေအောင်မကြမကြအတီးပေးနေအောင်ကြောရင်အဆိုင်နဲ့စသည်တာကခြားတော့အဆိုင်တို့လေဒီလိုင်းမမှာတည်ရဆိုပေမဲ့သူကအဆိုင်ကိုအတ်ထားကြပြီးအဆိုင်တတိမထားမိဘူးကိုလည်းအဲ့လိုအတ်ထားတဲ့ friend request တွေကနည်းနည်းများတဲ့ခါကြလေတတိမထားမိဘူးဖြစ်ချင်တော့အဆိုင်လည်းမမေရမောင်းနဲ့ interview ပြီးအပြန်ထင်တယ်interview ပြီးအပြန်မန်လေးမှာအဲ့လိုMiss Universeပွဲမန်လေးက Miss Universe မန်လေးပွဲပြီးအပြန်ကမှသူ့ကို friend request ခံလိုက်တာလက်ခံလိုက်တဲ့အချိန်မှာလည်းအေးဆန်တာလက်ခံလိုက်တဲ့အချိန်မှာလည်းအဲ့လိုသူကစကားကြီးမြင်လာပြီးဖြစ်ချင်တော့သူကအဲ့ချိန်မှာသူ့ရီးစားနဲ့သူကအသေးကွဲနေတာကိုရင်လာဖွင့်လာအမကိုကလည်းဩငါမအသေးကွဲနေပါလေဆိုပြီးသူအသေးကွဲနေတဲ့အချိန်မှာမူတီပင်းနဲ့လာနေကိုနဲ့တွဲချမယ်ဆိုတွဲချလိုက်တာသူနဲ့ကိုနဲ့အမကိုနဲ့သူနဲ့ရီးစားဖြစ်သွားကြတာပေါ့တကယ်တော့မဟုတ်ပါဘူးသူကအစားကြီးချစကားဆပြောတာအဲ့တော့မင်းကလေးဆိုတော့လေတည့်ရတိုင်းမြင်လीနော်ကိုသူများရင်ထင်သေးမှလည်းစိုးတယ်ကွယ်အဲ့တော့သူကဒီနေ့ပဲရီးစားစကားပြောရဲ2မိနစ်လောက်နေတော့သူ့ကိုဖြည့်ပေးလိုက်တယ်လာရီးစားဖြစ်သွားကြတာနော်မလစနာတိအဆိုင်ကကိုမလို့ကိုပြောတာမဟုတ်ဘူးအဆိုင်ကညံချက်တက်တာတည်ရမလားအဲ့လိုမျိုးဆိုတော့ဟိုတူပေါ့ဟိုကပြဿနာတက်တယ်ဆိုတော့လေជីជីမာမာမဟုတ်ဘူးမရဲ့အမှန်တမ်းပြောမယ်ဆိုရင်သူကစာဖို့ရင်စာမပြန်ရင်သူကလည်းအရန်ကောက်တာဖြစ်ချင်တော့သူကလည်းအင်လာတာအဆိုင်ကလည်းတနေလာအဲ့တော့နေ့ရက်ဆက်လုံးကလေနေ့နံကအဲ့လိုနေ့နံကြီးကြီးဆိုတော့သူနဲ့ဆိုင်ကြီးကမတက်ဘူးဘာကိစ္စရင်းနဲ့ဖြစ်လဲဆိုအဲ့စာမပြန်တာနဲ့ရန်ဖြစ်တယ်အပြီးရင်လေဘယ်လိုလဲဆိုတော့အဲ့သူတက်တော့မှာဆိုရင်သူကိုမတ်မတ်ရင်အဲ့သူကိုမတ်မပြန်လို့ရန်ဖြစ်ရတယ်အများကြီးပဲကိစ္စတော်တော်များများတော့အပြီးရင်လေဘယ်လိုလဲဆိုရင်နေ့ရက်တားနားလည်းခဏခဏလွဲတယ်လွဲဆိုတော့ကိုကချလဲကိုရဲ့အရှိမှာကြတော့ကိုနာကတ်တဲ့လူတော်တော်များများကဒီအောင်မြင်မှုလိုချင်လို့ပြီးရင်ငွေချောင်းအဲ့ဒါနဲ့လည်းကိုကရီးစားရရရခဲ့တာဆိုတော့သူ့ကိုလည်းအဲ့လိုပဲအစားထင်တာပေါ့ထင်တော့အဲ့တော့သူကလည်းဒီမနက်ကျတော့သူကိုယ့်ပုံမှာကောင်းတဲ့ချက်တွေကိုမမြင်တော့ဘူးသူအဆိုင်ရှိတာကဆိုရင်လည်းငွေကြီးအများကြီးကုန်တယ်နော်သူခုနှစ်သိန်းကျော်ပါလာရဲ့တသားကောင်းလေးပေါ့နော်သူ့မိတိနော်10တော့ပြောလိုက်ပြီနော်တော်ဆိုင်နဲ့တွေ့လို့ဆိုပြီးသူ့အိမ်ကနေပြီးတော့သူကဆွဲချိုးတွေရောလက်စွပ်တွေရောပြီးတော့ပတ်ဆက်နဲ့တော့ခိုးပြေးလာခိုးပြီးထွက်လာတာအဆိုင်နဲ့တွေ့ဖို့ဆိုပြီးတော့အဆိုင်ရှိရောက်တော့လည်း KTV လိုက်ဖို့လေပြီးတော့ခါကြတော့ဟောပေါ့အများကြီးပဲသူလိုက်တွေ့တာပေါ့နော်ဒါသူကောင်းွက်တယ်မမြင်တော့ဘူးကိုရှိကိုသူကတောင်းလိုက်တာကအဲဒီကကြတော့မမေ့ရသူကိုဘာဖြစ်လို့အဆိုင်ကိုဝင်လဲခိုင်းတာလည်းမသိဘူးအဲ့ဒါလောဒီလောမေးပါအော်ဘူဘာလဲကိုလုပ်ငန်းလုပ်ဖို့ဆိုပြီးတော့လို့ဆိုတယ်လေအဲ့တော့တသိန်းလွှဲခိုင်းတာဟာတသိန်းလွှဲခိုင်းတော့ကိုကလည်းတွေးလိုက်တာသူနဲ့ကလည်းချက်တာမှမချလို့ငါ့ကိုပတ်ဆက်လွှဲခိုင်းတာဒီကောင်ငါ့ကိုပတ်ဆက်မတာပဲဆိုတော့မလိုက်တွေ့လို့ပြီးပဲလို့တွေ့ရပေါ့နော်ငိုချပလိုက်တယ်အဲ့နှစ်လောက်မျိုးတွေ့လာပြီးခုန်ဆက်တာအော်အေးနေကနေကငါ့ကိုပြောရဲဟလာငါ့ငွေမလို့အင်းနစ်ရှိတာကငါအေးရတယ်ပတ်ဆက်ခိုးပြီးလာတာခွေးမရဲတဲ့အဲ့ဒီတော့ရဖြစ်အဆိုင်ခွေးမအော်တိုခွေးမအဲတဲ့တဲ့အချိန်မှာတော့သူကတဲပေါ့နော်အဲရန်ဖြစ်တဲ့အချိန်ဆိုသူကလည်းကိုခွေးမကိုကလည်းသူ့ကိုနွားတီအဲ့လိုမျိုးI remember lo yame get to so you like ya ma ba
ကတော့ကိုယ်ကလည်းစိတ်တုံတယ်ဒါပေမဲ့စိတ်ကွက်သွားတော့မရှိဘူးအဲကျွန်တော်ကစိတ်မကောင်းပဲဖြစ်တာစိတ်မကောင်းဖြစ်တော့ကျွန်တော်ကသူကအဲ့လိုမျိုးပြောရတာပေါ့ဗျာအဲ့လိုပြလိုက်တယ်အဲ့လိုမျိုးအဲ့လိုမျိုးပြောရပါတယ်ဆိုတော့စိတ်မကောင်းတာပေါ့စိတ်မကောင်းတာတစ်ခုပါပဲကျွန်တော်တော့ဘာမှမရှိပါရှိရရှိရမှာတော့ကျွန်တော်ကွန်မန့်နေဆိုရင်လည်းကွန်မန့်မပြန်ဘူးเนาะကျွန်တော်အသေးလေးပဲလိုက်ပေးရကိုယ်အားပေးနေတော့ခါကြောက်လीအဲ့လိုတဲလိုက်ပြန်ဘာကြောင့်မို့လိုက်ပေးရလဲဘယ်ကောင်းမှလဲအဲ့လိုမျိုးပြောကိုယ်ကတော့သမီးလို့လားတိုးတယ်မဲသူကဘလန်းကြီးတဝင်းတိုးလဲဆိုရင်လေအတိုင်းတော့ဒီဟိုတယ်ပဲသွားသွားပြီးတော့ဒီကီလီဘီပဲသွားသွားမဲဟိုစားကြရမှာတော့မှားမှာပေါ့နော်ဝိတာတို့မဟုတ်အဲအခန်းရတဲ့ဆီကကောင်းနေတရားရောက်ပေါ့အဲ့ဟာလို့လေငင်းလေးပါရလေအဲ့လိုမျိုးကိုကမင်းရဆိုတော့မင်းပါခဲစားအောင်သူနဲ့စကားပြောနေရတော့ငါမပါဘဲနဲ့မသွားအောင်ပက်ဆန်ရှင်းနေဆိုတော့မှကိုက KB password ကိုပဲတိလို့ကိုရှင်းလို့အဲ့လိုလေ password လေးနှိပ်တယ်ဆိုတော့မှပဲမင်းမရှင်းနဲ့ငါရှင်းမယ်သူကအဲ့လိုမျိုးအဲ့လောက်ကြီးကိုဥတူတာအားနဲ့ပဲ24နာရီတက်ရတာလည်းများတယ်အိမ်ရတိဝိုင်းလာတော့အိမ်နဲ့ဆက်တွေ့ရမရဘူးယာအိမ်နဲ့ဆက်တွေ့မရအောင်ဒါပေမဲ့တိရတော့တိပါရအတော်ဒီအမတွေတော့ပြောပြီးအမေပဲမတည်တယ်ရပါအစမ်းဟိုသူနဲ့ပြဿနာဆက်တွဲပြီးတစ်လားလောက်တုံးသွားထင်တယ်နော်ပြဿနာသူနဲ့ပြဿနာတိုင်းသူ့အမကိုလမ်းတိုင်းနဲ့သူ့အတော်ကိုလမ်းတိုင်းနဲ့သူ့တငယ်ချင်းတွေလမ်းတိုင်းနဲ့သူ့အမေကြီးလမ်းတိုင်းနဲ့အစမ်းအဲ့လောက်ထိလောက်တာအဲ့လေမခွာပါဘူးကွယ်ဘယ်လိုလဲမသိဘူးသူ့ကိုလည်းသူကကျတော့ပြဿနာဖြစ်ရင်ကျွန်တော်ပြောချင်တာကောင်းကျွန်တော်နဲ့ဖြစ်တဲ့ကျွန်တော်ရဲ့ရှင်မဟုတ်တာအကုန်လုံးပတ်တိုင်းပါအဲ့လိုမျိုးအခုကတော့အဲ့လိုတိုင်းမျိုးတာသဘောကျနေလား သဘောကျပါလားအဲ့လိုမျိုးပါ